懂了啊，老是把你留言揪走吧，今天国民队看的戏吧，都地下娃娃啊，把嘞，今天就拿来读嘞，把嘞，第给嘞的苦少嘛，撇把哎，第给呀哦，撇啦啦，第干干天嘛，没工嘞没他给撇把哎，苦第给嘞讲哦，没对呀，苦新疆嘛撇把哎。好，第给呀，我小娃的，古家的干的娘一起玩的嘛，娘一个，那有嘛，古家的没工嘞的，哦，古家的没工么好苦，第那嘛没工嘞把哎，我们 random 么咯，把没工么没有，那有撇呀，撇那样凶。OK OK。然后到了又下回到来了喏天母一点不配的妈妈好了配上一点奶好吧 OK 妈妈妈下来了嗯阿斯罗先真的不是妈妈告诉我妈妈去吧不是妈妈妈妈 What does the world need more of? 一个爸一妈不露露也不露爱了一个爸一妈不露露也不露爱了手到真的有前面的差一点就没有哈哈哈哈哈你心里搞你呗，这样子接着说，这样子接着说。OK， 阿叔，那这裤子裤没吧 ？OK。Who are your hero？ 我啊，嗯，不都啊 ，pro heroes 来的。Hero 就那 hero 呀 ，fictional hero 是不咪啊？就那 anime 吧，以前记得多 anime 呀，搞也是搞咪啊，以前都露台报咪，都是 backstory 呀，以前 inspiring 片了嘛，喏，以前。演地角，都是路偏心，都是路偏心的嘛。那个阿言，对吧？杜爷刚路路把路，阿怎么 ？Anime 啊 ，character 有，把 hero 路标路也把诶。啊，阿古今年的尼玛里的 hero 阿不都也对了？对，就那位。从哪里哭出来没？基金，我把嘞。What is most important to you？ 把业绩中嘞。把业绩中嘞，除了尼玛里不？哎，咋了？咋了咋了？今晚不阿迪卡吧？啊，比爸爸呀？今晚伊阿迪卡，婆阿多少人？哥多少人？比爸阿迪卡？啊，比喏，你妈的！你妈的，养伢呢？比哥养不了肉。肉，完蛋！我爱伊妈个爸嘞，我是要抢。你爷娃 lawyer 脾气呢 ？lawyer 吧？这啥事啊？好不 ？lawyer，lawyer， 别的事，我别的我。哇，心理，你话心理批准，好嘞，心理批准没得，把嘞，啥怕人懵了，搞定了，我呀，我骗来着，我啊，就确定点，把嘞，老板我那说是啥来摆 ，OK， 那都给他上面，把 ，What would you ask a fortune teller？ 别人是要钓我八美金嘞，骗满地的样子，别人是要钓我八美金嘞，所以，啊，就那的钱一样，昨天的钱我们嘞，不是共产流利嘞，是啊，地钱嘞。哦，那里没变，那啥对的是。OK 呢？那么，阿库今年你妈的嘛，偏心的。哈，对不对？就这，哎呀，找到你，就那个 skill， 今年就那都考一下 skill 的嘛，考一下对吧？咋了啊？比较翻皮啊嘛，比较白吧？欢迎观众再次观看呢。陪哈里亚录起开嘞，陪哈里亚录起开嘞。真的懂啊？真的懂嘛啦？哦，哎呀，真的懂啊？张比卡啥讲的这样吧喏，酷啊咯！的 vlog 来录那边，就那酷 company 的酷嘞，尾巴来酷你那边讲喏，录那个多搞酷，奶奶要 proud 些吧？哎，呀，那都不错。好嘞，好嘞，好嘞，对面。我第一第一 TikTok 嘛，以后别人想你好写的啦。好嘞，第二把第二把别人有点点都不假嘞，然后那把你都 like 破了，第二把哎没有喊来对面。哈哈哈哈哈哈！咋咋 ？OK OK OK， 那都酷吧，打扰。What did you learn from your biggest regret? Now that I get out, the cool one, but the answer I get it. Now that I shot it. Hello. Now that I get out, so. Say that I'm here, make sure you get it. But I'm not even a good man, blow your money. Blow your money, deal. And I'm a good man, oh, that good one, when I'm here, go your worker, yeah, pie, eat, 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 eat,八没着，没看你个，哦，哎妈，我不来了嘛，其他那俩没来，没来，没来 ，sorry 吧，叫我听他讲嘛也对呢 ，sorry 吧，啊，完成，好 ，How are you making different in this world？ 嗯，啊，那啥，做表嘞，把表嘞弄你，把表嘞弄，我来咯，都把我妈把表嘞弄你嘞，我哭着呢。啊，可不要嘛！什么？你 vlog 的爱情阿片，就那 vlog 的机票表路线，他们都酷酷没得啊，地话路线，
ပါလေစိတ်စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့เนาะအဲ့လိုကုလို့ရလို့ရှိရင်ကျွန်တော်တကယ်ဝမ်းသာပြီးတော့ကျွန်တော်ဒီလိုအပြောင်းလဲတစ်ခုလုပ်နေရလို့ကိုယ့်ကိုထင်ပါတယ်သူတော်တော်မချောဘူးကျွန်တော်ကဘာလုပ်နေလဲဆိုတော့ကျွန်တော်ပြန်ကျွန်တော်ကမချစ်တဲ့မချစ်တဲ့ညီမလေးတွေကိုချစ်တာအပင်ပင်နေဘာကိုဒီပေးကြပါ Next question ကတော့ဟိုပါလေကြက်သိန်းပါထားစီ what gives you tear moves you to tears or give you goosebumps or ချက်တိန်ထားရယ်မျက်ရည်ကျရယ်ပါချက်တိန်ထားတာညီမလေးမရတော့ဘူးညီမလေးရယ်မင်းမပြေပါဘူးညီမလေးမဟုတ်ပါဘူးညီမလေးကိုချက်တိန်ထားမှာချက်တိန်ပါထားလဲဆိုတော့ကျွန်တော်က site ကိုတစ်ခုရှိတယ်ကျွန်တော်လေးကိုချက်ပါနော်ရေအနောက်ကြောက်တယ်ရေအနက်မဟုတ်ဘူးရေအနောက်လို့ရေကပြက်တွေပါရှိရယ်ဆိုရင်နော်လို့ရေကတစ်ထွားလောက်ပဲရှိရင်တော့အဲ့ရေကရင်းချင်းတက်ပြီးနောက်နေကျွန်တော်အရင်ကြောက်တယ်လို့ချက်တိန်ထားပြီနာမကအဲ့မှာမွေလေမွေကြောက်တာဆိုမွေလည်းမကြောက်မိကြောင်လည်းမကြောက်မိကြောင်တကယ်တော့ကြောက်တာပေါ့နော်ဒါပေမဲ့မိကြောင်လည်းကြောက်လို့တော့မဟုတ်ဘူးအဲ့ရေနောက်ကိုကြောက်တာအရင်ဆိုက်ကိုပဲအဲ့ဒါအမောင်လည်းမကြောက်ဘူးဘာမှမကြောက်တရေလည်းမကြောက်အဲ့ရေနောက်ကိုတော့ကြောက်ရေနောက်ကိုဟုတ်တယ်ဆိုက်ကိုโอเคโอเคအဲ့ဟုတ်တယ်ညည်းကြောက်အောင်မပြောတော့တော့ကျွန်တော်ညည်းကြောက်တာကျက်တုန်နေပေါ့နော် Where's one of the kindest in somebody someoneI've ever done for you. They have go with the bro. The bro. What? Kind ဖြစ်ခဲ့ဆုံးစားတော့ကျွန်တော်တငယ်ချင်းတယောက်ကျွန်တော်အင်ကြီးချုပ်ပေးဘူးပဲကျွန်တော်ကလက်ဆောင်နေပါဆိုတော့ဖြစ်ပါအောင်ဖြစ်ရင်းမဲ့တယ်ဗျ Custom made ဥစ္စာအကြိုက်ရောဒီတိုင်းကတော့သူကသူခြိထားတဲ့အင်ကြီးတစ်ထည်နောက်တစ်ခုကကျောင်းခုတ်ဘူးလေးတစ်ခုရှိရောတနေ့ကို order exclusive နေလောက်ထဏီပေးထားဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးပါလေခုတ်ဘူးလေးရှိတနေ့တရက်ဆွဲလို့ရတာကွာပြီးရင်မနေ့နိုရိုင်းခုတ်လေးတစ်ခုဖတ်ပြီးဟာနင်းအပြုံးလေးရပါဖြစ်စီတာဖြစ်စီတာအဲ့အဲ့ဒီကတော့ကျောင်းကြောက်ဘူးဟုတ်တယ်နော်ဒီနေ့ဒီ blog လိုက်လိုက်တာလာလိုက်တာတော်တော်လေးမိုက်ပါအဲ့အဒီရီထူရလိုက်တယ်နော်ဟာတုံးတော့မယ်ကွတုံးတော့မယ်ကွဒီဆော်ရှိရောအဲ့တော့ရကိုချစ်ပါကိုချစ်ပါထားတာအဲ့ဒီတော့ဒီနေ့ဒီကဒီနေ့တွေ့တာဒီနေ့ကိုကိုချစ်ပါကိုကိုချစ်ပါထားတာဘာမှဘာတော့တူတဲ့တာမထားတာကူကတော့ချာချာ What is something you recently tried and love အခုအစ်တစ်ခုလောက်တာရဲ့မှာဘာကိုအရန်ကြိုက်လဲအရန်home decoration center အဲ့ဒါကျွန်တော်ရင်းနှီးတာထင်တာကတော့ဒီလိုပေါ့ကွာ color tone နေပြီးရင် video ကြီးရဲ့ဟာတွေဒီ artistness ထိုင်တဲ့ဟာတွေပေါ့တော်တော်များပေါ့အဲ့လို old look ဟာလေးကြိုက်တယ်ပေါ့ဒါပေမဲ့နောက်ပိုင်းမှာကျွန်တော်ကိုယ်တိုင်အိမ်ခန်းကိုပြင်ဆင်ပြီးတော့ stay home color မှာလုပ်လိုက်တဲ့အချိန်မှာကိုယ့်ကို decoration ဆင်ရတာဒီလိုအရန်ခြေဖြစ်ပြီးတော့နေလို့ကောင်းတဲ့နေရာလေးတစ်ခုကိုဖန်တီးရတာကြိုက်တယ်ဆိုတော့သိပါတယ်အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့အဲ့လိုနောက်ထပ် idea လေးရှိတယ်လုပ်ဖို့လည်းရှိတယ်ကိုနေတဲ့အိမ်လေးပေါ့ဗျာအားလေးကြိုက်ပါတယ်အိမ်ဆင်ခြင်းသူ့ကိုခေါ်လို့ရပါတယ်ဈေးတော့နည်းနည်းများရင်များပါဒါပေမဲ့ခေါ်လိုက်ပါတတ်ပါရပါတယ်ရပါတယ်ဟိုအိမ်ကိုနေပါဖီမေတိုင်းနဲ့တော့လာတာပြင်မယ်။ဟုတ်ကဲ့ဆွဲအဲ့မေယူဖရီလက်တပြာချစ်စီတယ်တဲ့ဘာချစ်စီလဲချစ်စီတယ်ကျွန်တော်အချစ်ကိုဘယ်လိုပြလဲအချိန်နဲ့ပြအချိန်နဲ့ကိုယ့်ကိုအချိန်ပေးနိုင်တဲ့လူပြီးရင်ကိုယ့်ဘာလဲတေချာကွာကိုဘာဘယ်လိုအရေးကြီးလဲဆိုတာပြနိုင်လို့ရှိရင်ချစ်ကိုခံစားရရပေါ့နော်ချစ်ကိုခံစားဒီမေကွန်းလေးပါပိတ်သက်တည်နားထောင်ချင်မှထင်လို့ဒီမေကွန်းလေးကိုဖြည့်ပေးပါဦးချစ်ကိုဘယ်လိုခံစားရလဲ Okay ချစ်ကိုဘယ်လိုခံစားရလဲဆိုတော့ manners ပေါ့နော်သူတို့ရဲ့အပြောဆိုတာထက်လက်တွေ့လို့ပြရတဲ့ manners လေးတွေပြီးရင်ဟိုဘီဆိုင်မှုလေးတွေပြီးရင် eye contact ပေါ့ဟိုတန်းပြအဆက်စကနာဆိုင်ကြည့်ရဲ့အချိန်မှာဟုတ်မှာတော့ခဏခဏဆိုင်ကြည့်လာချစ်လားချစ်လားချစ်လားချစ်တော့ချစ်စားလား Hey now the question ask your own question ねโอ้อาสิโออาสิโออองควาโรเมียมาอ๋อตูโกโกเมียมาตูเมียอ่าโอเคบาบาเมียมาเลยตูอ่ะคุณน่ะตู Facebook password ดาวน์โหลดโนโนโนดิวเดชโลชินเนาะกามาดิพี่มั้ยล่ะเมไนท์ไปมั้ยจนกว่าเมไนท์ไปแล้วปอกแต่หลูโอ้บาตูอ่ะ Facebook password ไปมาဖြစ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်တယ်ခုတော့ရှိတယ် give and take ပေါ့เนาะအဲ့တော့ Facebook password ပြီးချင်တယ်ဆိုရင်ကျွန်တော်ဒီစားလုံးมาရအောင်ဟာအဲ့မှာရမှာလေဟာဘယ်သူချောက်ဖြတ်မှာဘောโอเคโอเคဒီလာဒီလာဖြတ်မှာပတ်ဆော့ပေးမှာโอเคโอเคโอเคဟာငါမပြောမလုပ်ပါဒီကောကျွန်တော်အားမပေးပါဘူးလုံးဝ password share ချင်တယ်ဘာလို့လဲလုံးဝမ share ဘူးဆောက်ဆာပါဘယ် privacy နဲ့ကိုရောအဲ့တော့ bro ဘာလဲ what challenge do you want to overcome it ဘာခက်ခဲဘာခက်ခဲရှိလဲဆိုတော့ဒီမှာသူတို့ရန်ချောရလူပြီးနားမှာ insecure ဖြစ်လာပါဘာလို့ဒီခါကြောက်ရှင်ဟာဟုတ်ပေါ်လာပါတော့အသားမင်းဒီမှာအရန်သူပြောခါလို့ပြောတာဒါပေမဲ့ဒီမှာအရန်ကိုကိုဟာငါဘယ်လိုတည်မလားငါသူ့လိုဖြောင်းဘယ်လိုလုပ်ရမလဲဆိုစဉ်းစားမိရေပေါ့နော်ဒါလေးကြီးလား
我抱你呀，就那地哭，你妈就妈是干么的？搞不不是我阿米阳老来了，就差你这把。你妈是干么的？不打。好，照顾照顾，不能提个照了。Next question. How do you show love to others? 这个我都不讲嘞。好，打第几门路？哪一些？亲的都对讲嘞，路标亲，路家里面标的，路哦，七八的贵，哎，对嘛，是地地亚来的标的，路亲有地呗，我有我没多少标来的，我对嘛，对对嘛，然后对米扎也七七千也标的嘛，喏，啊，不就那。ขมญาเนี่ยวาปรณาพี่ขมญาเนี่ยขมญาลีเนี่ยบ่จ้ะขมญาขมญาลีเนี่ยวาปรณาพี่จนทรายจี้ฉินเนี่ยอะแล้วฉี้จี้มะบ่เออไลฟ์ไฟท์ไซต์ดอมะห่อบ่เนาะอะอะอะမျိုးนี้ปะบ่ได้นาทุกอ่ะจนมิตาซูนี่เนี่ยปะเลยส่วนจนไอ้อย่างนี้ไม่เพเนี่ยสกายเนี่ยไม่เปล่าจนเฉ็ดได้หาจนเอาพาบาบาลุเนี่ยปีนไหนเนี่ยตรุก็เปียวชวนมาบาลุปีนไหนเลยส่วนหาเนี่ยปะโอเค Now the cool guy dog What do you spend too much time doing? Respect ship by Respect ship by That's how I do How do you want love go off that? Want to go off that? What or who are you grateful for? But who Jesus did? How Jesus did? How Jesus did? So, never did any member of how Jesus did. Just now, did you know? Did I? I know. I know. Just now, my dad, Shinda, did I? No, just you told me that member of how Jesus did. Because just now, my family, just now, my family, my mom, how? No, just now, copy the client, no, no, copy the do, no, my dad did no, yeah, no, copy the do, no, Jesus did. Because he, who, that she, so, yeah, bro, Jesus did. Just now, pray that did. ဟုတ်တယ်ဒီချာမပြောနိုင်ဘူးဖြစ်နေမုံမရတော့အဲ့တော့ခုနေလဲ
blog ကနေနေလွင်ပေါ့နော်ကျွန်တော်ထပ် technology ကိုပါဖြစ်နေအဲ့တော့ဒီ blog မှာတင်ဆက်နေရတာအကုန်လုံးကလူငယ်တွေအတွက် motivate ဖြစ်စေတဲ့အရာတွေပြီးရင်ဟာတက်ချင်းဖြစ်စေတဲ့အရာတွေလူတွေရဲ့မာဂျောနီရဲ့နှလုံးသားတွေ kindness မှဖြစ်တဲ့နှလုံးသားတွေကိုနူးညံ့အောင်လို့ soft ဖြစ်အောင်လို့အဲ့လိုမျိုးအနေနဲ့တင်ဆက်ပေးတော့လဲကျေးဇူးတင်ပါတယ်ဒီ level ထဲမှာဒီလိုမျိုး idea တိကွန်တက်အစ်လေးနဲ့ဒီလိုမျိုး flow တစ်ခုထပ်ပေါ်လာတော့လဲရောင်းဝမ်းသာပါတယ်အကျွန်တော်လည်းသူ့ရဲ့ C first မှာသူ့အမြဲတမ်း C first လုပ်ပြီးတော့အမြဲတမ်းဖြစ်ပါတယ်။အဲဆိုတော့နောက်ဆုံးလူချင်းကအခုတွေ့ပါတယ်ဆိုတော့နောက်ပိုင်းဆိုရင်ဟိုအိမ်နေနေဖြစ်ဖြစ်တခုခုဆိုရင်တော့မှဒီ playlist လေးကိုဖွင့်ထားပြီးတော့ကိုယ့်ကိုယ်နေ channel တူကဟို5 over နဲ့ပြောပေးနေတာဆိုတော့အဲတော့ channel တက်ပြီးတော့ထောင်းနေရတယ်နော်။အေးစစ်စစ်ဒီနားထောင်းအရုပ်ရည်ကြီးတော့ပိုကောင်းတော့ပါလားချောလေးဆိုတော့အဲ့ချက်တော့ကိမီနော်ဒီဗီဒီယိုလေးကိုကြည့်ပြီးအတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ဒီလိုဗီဒီယိုလေးရိုက်စီခြင်းလဲဒီလိုဗာလဲ SKB နဲ့ပေါ့နော်အဲ့လို guest celebrity တွေကို conversation နဲ့ခေါ်ပြီးတော့ရိုက်စီခြင်းလဲပြောပါပြီးတော့သူ့လက်ဆောင်လေးလည်းရှိပါတယ်အခုဒီဗီဒီယိုကြည့်ရှုပေးပြီးတော့ like and share လုပ်ပေးလို့ပေးတဲ့သူတွေကို like and share လုပ်ပေးသူကလက်ဆောင်ပေးမယ်တဲ့ဗာလက်ဆောင်လည်းမသိဘူးအဲ့ဒါမြေတလက်ဆောင်နေနဲ့ပြန်ပြီးတုံ့ပြန်နေနေနဲ့ပေးမယ်လက်ဆောင်အခုပေးတော့မှာနော် okay 5 okay 4 3ပါပေးပါဘေးရမှာလေပြောင်း3 really go to win oh okay 3 2 1 2 1မာကျွန်တော်ဒီလက်ဆောင်ပေးလိုက်တဲ့အတွက်ဒါတကယ် okay ကျေးဇူးများကြီးတင်ပါတယ်နောက်မှတွေ့ပါလားတတ်တာ